กูใช้ยัยเดี๋ยวกูใช้ไดร์ดาเดี๋ยวตัวไอ้เมียนาเลยตัวอีโวลูมิโอแกมันเอาวัดดีน่าเลยเดี๋ยวไดร์ดาเลยเล่าเดี๋ยวไอ้จ้าเรากูใช้ของตัวเสียลาเล่าเดี๋ยวกูใช้เล่มมังกูใช้เล่มมังเราตัวปรุจุดาวตัวพี่เอาใจเนี่ยปรุจุดาหนีไปกูใช้ของลาเจ้าเลยไอ้จ้ากูใช้ปรุจุดาวพี่เอาเลยเดี๋ยวจันโอยัยมาลาตัวยัยมาลาตัวยัยมาถึงตัวยัยจันโอยัยมาถึงจันโอสักการะฮัลโหลไอ้เรื่องมีเปลี่ยนเลยเดี๋ยวไอ้เชงบ้าไอ้เมียนากูใช้ของมันจริงใช้กูอีหลงเนี่ยมีหลงจันโอหลงว่าแกมีอะมาแก้ของตัวเองแต่เบ้เราว่าซอยทุกคนมาเต้ามาจันโอพากว่ามาจะก็ไปง่ายหลายๆหมดจะเปลี่ยนเป็นลีเนี่ยง่ายไปกี่ตัวเยอะจะคุณแม่ตัดสีก้านหมดจะเปลี่ยนเป็นลีย้อนไปก่อนจะตัวอะไรจะมาตัวอะไรวะแต่แม่เนี่ยโลกแกมีก็น้อยเสี่ยงนิดหน่อยจะตัวอะไรแต่แม่ไม่ใช่จะเอาเต็งเกี่ยวกับสุริยันลุยก่อนว่าที่สปูนี่จะใช้ลุยเดียวแต่แม่แกเนี่ยถือว่าเฉพาะโลกว่าซอยทุกคนมาเปลี่ยนจะรู้แก่บ่ที่เราหัวเราคุณนายยี่มาลีเปียวตัวดูไปอติชิดากูก็บ่รู้บ่รู้ว่ามันเนาะยุคเช่นกาดิย้ายผู้ด้วยกูกั้นแลนายแลคันยาตลอดเลยเว้ยโควิดกาลานี้มากั้นแลเนี่ยโควิดจ้องมึงซีวายี้ดิหัวผิดตัวတော့กูซ้ายกันเตียบ่ไอ้ยุคเช่นคอมพานีอ่ะแลขณะนี้ซ้ายแก่ท่าเลยนะนอกจากก็จะญาติมาลีบอกตัวบ่ลีซาหมู่บาญาซอมั่นน่ะบ่บ่รู้บ่ว่ามันเนาะไดดาอติบาญาซุเปียวตลอดเลยเว้ยกูอ่ะบ่รู้บ่รู้กาวนี้แลซอกะนั้นโหลอะจังนำเบตวนตัวดาบ่ดีกาวนี้กูจ้องกုံตีตรงบ่ดีก็တော့อายีบ่อายีบ่แต่กูตะคู่ซอกูได้ปรมาอู้ดาอุบมาลีบอกได้มั้ยอุบมาบ่ซ่าจริงย้ายดิไต่ตะคู่เนี่ยไอ้ไต่ดิแล้วไม่เปล่าတော့อูไอ้เมนดาแล้วไม่เปล่าอูเอาพี่บาลุตะจานี่ไอ้เมนดาว่าဖြစ်เลยมั้ยถ้าเดี๋ยวเปล่าเปล่าไล่ตีเลยมั้ยกูซ้ายย้ายดิกูซ้ายไดรดาติดเปล่าตูไอ้เมนดาแล้วตัวอีโหโหမျိုးแคมราเวทดิหน้าเลยดิไดรดาแล้วหลุดดิไอ้จ้ะတော့กูซ้ายของตัวเสียลาหลุดดิกูซ้ายอ่ะเล่มขันกูซ้ายอ่ะเล่มขันเนาะตัวโปรดิวเซอร์ตาโตไปแล้วต่ายเนี่ยโปรดิวเซอร์นี่ไปกูซ้ายของลาเยอะดิไอ้จ้ะกูซ้ายอ่ะโปรดิวเซอร์ตาเปล่าเลยดิจนย้ายมาล่ะตูย้ายมาล่ะตูย้ายมาถึงตัวย้ายจนย้ายมาถึงจนสกาหน้าตาฮัลโหลไอ้อะไรเนี่ยပြောလိုက်တယ်ไอ้ချိန်မှာไอ้မင်းသားကိုဆိုင်းအောင်မကြည့်ဘူးမကြည့်ဘူးမကြည့်လည်းမတတ်နိုင်ကျွန်တော်ဒါပေမဲ့ဘုံဘုံမင်းမဟုတ်ဘူးနာမည်ကြီးတဲ့မင်းသားနာမည်ကြီးတဲ့မင်းသားအဲ့လိုမျိုးနဲ့ရိုက်တယ်ဒါပေမဲ့ကိုဆိုင်းဒါရုပ်ရှင်အစီအုံနဲ့သိပါလိမ့်မယ်ကိုဆိုင်းအိတ်စကားထွက်ဟိုစင်တာတင်လိုက်တဲ့ချိန်မှာရုပ်ရှင်အစီအုံကခေါ်တယ်ချီးကျူးတယ်ဘာချီးကျူးတာလဲဆိုတော့အဲဒီဖိုက်တာအသက်ဆိုပေမဲ့လို့လည်းမက်ရှက်တွေမှာပါတယ်ဒီဇလန်းဇက်အိမ်လေးကအဲဘလို့ရှိတယ်ညလို့ရှိတယ်မြမရင်ကြီးမှုလေးကိုဒီလိုလေးပြသွားတဲ့အကြောင်းချီးကျူးပါတယ်ဆိုရင်မက်ရှက်လေးတောင်ပါပါတယ်အဲ့ဒါအမှတ်တရပါအမှတ်တရပါဆိုတော့ခုနပြောသလိုပေါ့ခုနမင်းသားကိုယ်စော်ကားပြိမဲ့လို့လေအစီရောတော့မှကိုယ်အဲဒါမျိုးပြောလိုက်တယ်ဆိုရင်ဟာကဒါကိုယ်ကိုယ်တိုင်လဲဟောဖြစ်ပါကျင်းနေပါတယ်ဒီကလို့ပေါ့ဒီကျွန်တော်တုတ်တက်လာတဲ့ဘိုင်းဆရာဦးဝင်းစိုးကျေးဇူးများရှိပါတယ်ကျွန်တော်ဆရာလည်းကြွတော့ပါဒီတော့ကျွန်တော်လည်းရိုက်ပါတယ်ဒေရူးနဲ့အများကြီးမှရောက်ခဲ့တယ်ကျွန်တော်သူ့ကျုံသင်ပြီးရတဲ့ idea ပေါ့ဒါပေမဲ့ဆရာစီရောက်သွားတဲ့အချိန်မှာပို့ပြီးတော့ကျွန်တော်ကအများကြီးကြောင်းနေတုတ်တက်သွားဆရာအသေးစိတ်ကစာပြေတော့အခုကျွန်တော်ပြန်သုံးသက်ကြည့်ရချိန်မှာဒေရတိပါဟုတ်တယ်ဆရာစီဆရာဦးဝင်းစိုးစီမှာမရောက်ခင်ကြိုက်ကူရည်နဲ့ရိုက်ပြီးတော့သူရိုက်ဘူးတယ်ဟုတ်တယ်ဟုတ်တယ်ဆရာမှလည်းကြော်ရိုက်ဘူးပါဒါပေမဲ့ကျွန်တော်ဆရာစီရောက်ပြီးတော့အများကြီးကိုကိုလေးပြပါကျွန်တော်တော်လာတော့မတော်ပါဘူးကျွန်တော်ဒါပေမဲ့ကျွန်တော်တိုးတက်လာတဲ့အပိုင်းတွေအများကြီးရှိတာဆရာကျေးဇူးပါအဲ့နောက်မှကြော်ကြိုက်ကူရည်မှလည်းအကောင်းဆုံးကျွန်တော်လုံနိုင်ခဲ့တယ်ပေါ့အခုချိန်ကြီးကျွန်တော်ဆက်ခဲ့တဲ့ဇာတ်ကားဆရာတင်တဲ့မှာတက်ပြီးတော့ဘက်မှာအများကြီးကြောင်းရလာလည်းရှိတယ်ဆရာတင်ပေးတဲ့ဟာတွေပေါ့ကျွန်တော်စူးစမ်းပြီးလာပြီးတော့ဒီနောက်ပိုင်းမှာအများကြီးကြိုးစားရဲဖြစ်ပါတယ်ကျွန်တော်လူပညာလောကမှာအများကြီးထုတ်တဲ့တာကဟိုဥပမာပြောရင်ကားရှိတဲ့ကောင်ကားမရှိတဲ့ကောင်လေအများကြီးကွာလေကားရှိတဲ့ကောင်ဆိုအာလုံးဝအမိုက်စားတိလာအဲ့လိုမျိုးကားမရှိတဲ့ကောင်ဆိုကျွန်တော်အများကြီးထုတ်နေပြီးရင်ဖြစ်မှာဆိုလို့ထုတ်နေတဲ့ကောင်လည်းအများကြီးရှိတယ်ကျွန်တော်တော့လုံးဝယုံထွက်တာကျွန်တော်ဘလောက်ဖြစ်ဖြစ်ကျွန်တော်တွန်းလှန်ပြီးတော့ထွက်တာအဲ့လိုမျိုးလည်းထုတ်နေတဲ့သူတွေလည်းအများကြီးရှိတယ်ကျွန်တော်မျိုးလုံးခြိုက်ကွေးလုံးနဲ့မျိုးလုံးကိုကျွန်တော်လုံးဝကန်ပြီးရမကဲအောင်တမယ်ပဲဒါပေမဲ့တော့ sorry တခုမတောင်းမှန်အောင်ကျွန်တော်ဘာကောင်းမဟုတ်ဘူးလေမကျွန်တော်ပဲငိုင်းလာလာမဟုတ်ဘူးကျွန်တော်ပြိုင်ပင်းလေးနဲ့ငါပဲကြည့်သွားရဲ့ကျွန်တော်သူများတော့တစီကားတော့မကျွန်တော်ပြိုင်ပင်းလေးရောက်တော့ကျွန်တော်သွားရတယ်ကျွန်တော်သွားလာပါဒါပေမဲ့မျိုးလုံးကံပြီးတော့နောက်ဆေးရုံကြီးတော့ကျွန်တော်သွားရတယ်ဒါပေမဲ့အများကြီးကျွန်တော်တိတ်ကြလို့တဲ့ shooting ရလူတွေအကုန်လုံးကဒီ sport တွေတခြားလူတွေတော့ဒါပေမဲ့ကံတဲ့သူကကျွန်တော်လုံးဝ sorry တခုမပြောဘူးကျွန်တော်အဲ့ရောဝန်းနေဖို့လည်းကောင်းတယ်ဟိုတကယ်ခံခဲ့ရကျွန်တော်တို့ကအများကြီးထိုးလိုက်တဲ့လူတွေရှိဖြစ်မှာဆိုလို့လူပြန်လောကအပြင်မှာလည်းရှိပါတယ်အဲ့လိုကျွန်တော်ဖြစ်သွားမှာစိုးရင်ကြတာပေါ့ကျွန်တော်ဒါပေမဲ့ကျွန်တော်တော့မရဖြစ်အောင်သွားမှာပြောပြီးသွားပြီခုနေ့ကကျွန်တော်ဥဇာကနာနဲ့ဥဒရာနဲ့ကျွန်တော်တွေ့တယ်သွားကြတော့ငါသားတဲ့ဥဇာကနာမှားတယ်လက်မလျှော့သွားရင်တော့တဲ့ကျွန်တော်သွားနေတာ तू သိတယ်တကယ်စူးစမ်းနေတာသိရတဲ့မင်းလက်မလျှော့သွားရင်တော့လက်လျှော့ပြန်သွားမှာဆိုလို့အရင်ပင်မန်းတယ် तू သိရကျွန်တော်အရင်ပင်မန်းဆိုတော့ကျောင်းစီကိုစူးစမ်းရတာဟိုရတဲ့လူပညာရှင်လေးကိုကျွန်တော်လိုက်ရက်အစိုင်းစူးတာအင်ဂျင်လေးဝယ်ဟိုလေးကိုရိုက်ကူးတခါတစ်ချင်း transportation ပြန်သုံးဘာလို့မင်းကြက်ကြီးဟိုသွားလေဆိုတော့ဒီဘတ်စကန်ကတော့ကြော်သွားပါလေဘတ်စကန်ကကြော်သွားဝမ်ဘီကကြော်စီးရမြင်းကကြော်တစီမစီးနိုင်ဘူးကျွန်တော်ရတဲ့အမှုပညာကြီးနဲ့ဒီမြင်းတစီစီကျော်ကုန်သွားမှာဘာဝင်စမဝင်လို့ရမှာမဟုတ်တော့ဘူးဒီကျွန်တော်ကကိုက်တယ်လေးဦးစားပေးရတဲ့အတွက်ဒီပြင်ဆင်မှုလည်းကျွန်တော်ကရှိတယ်အဲ့အတွက်
จนเราลังงานเลยไม่ปากการ์ดลังงานปากการ์ดลากะไม่ลากุจานลากะปากการ์ดลากะรู้ไหมมาบ่าวกูเป็นการ์ดลากะรู้ไหมมาบ่าวปากเนี่ยเป็นตัวตัวจะใช้กูเสบีกูไหนคนกูไหนกูดังจะย้อนพี่ได้ไหมปากเนี่ยปากเนี่ยเป็นลาลาจนเราลูกเป็นตั้งมาทำพี่ที่ใช้กูยี่มาจะกองตรงลงไหมอะไรไปจะกองเนี่ยมาทำจนเราไม่ไม่กี่ซาดีอ๋อไปจะกองเนี่ยมาเนี่ยมาทำจริง